ခုကောဇာတက္ကရာ1363ခုဘုရုဂိမန္တຫນွေဥတုຫນွေကာလတကူလကံ3ရက်2002ခုနှစ်ဧပြီလ15ရက်နေ့ညတွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောက်ဝနချောင်းကြီးရွာဓမ္မဒုတာဇေတဝန်တော်ရစေကိနာရာမကျောင်းတိုက်ကြီးအတွင်၌ဘုရားရှင်ကိုရမြတ်ကြီးအလိုကြကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုတာဆရာတော်ဘုရားကြီးအဆုံးအမကိုခံယူလျက်ဆင်ရင်ကျင်းပပြုလုပ်အပ်သော9ကြိမ်မြောက်ဓမ္မနုပဒနာတတိပဋ္ဌာန်အလုပိတရားစခန်းပွဲ၌ဟောကြားအပ်သောနိကေ9ရပ်တို့တွင်ခုတ်တကနိကေဓမ္မပဒပါဠိအထကထာ၌လာသောပမတ္တပမတ္တဒွေသဟယကဘိက္ခုဝတ္ထုကိုတန်စာဆင်၍ဟောကြားအပ်သောတယောက်သေးပါတော့တရားတော်တဲ့တရားတော်ပါလေဘုရားတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူခဲ့တဲ့တရားတော်ကိုပြန်ပြီးတော့ဟောကြားနာကြားရအောင်ဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ကိုမဟောသိမီမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားတရားသံဃာယရဏမြတ်သုံးပါးတို့ရဲ့ဂုဏ်ကျေးဇူးတွေကိုအာယုံပြုပြီးတော့ရှေးဥစွာလက်အုပ်ချီးမွမ်းရှိခိုးကြပါအောင်စို့တံတာရသက္ကဝိတံတံတံသုဒ္ဓမတ္တဩရတံတံစိဏကံဘဝေအတံတံခံအပိတုမာနတံတံတာရသက္ကဝိတံတံတံသုဒ္ဓမတ္တဩရတံတံစိဏကံဘဝေအတံတံခံအပိတုမာနတံတံတာရသက္ကဝိတံတံအမှန်မရှိတတ်မြင်မိကတိကအောက်ဒုက္ခရောက်ဖို့ကမောက်ကမနဲ့လေရသည်ဘဝဖန်ကတန္တရာစက်ကြီးကိုဖြစ်စည်းပေတံဘုရားယရဏတော်မြတ်ကြီးကို၎င်းတန်တုဒ္ဒံယုံမှညဉ့်ညံပြမတမ်းပဲသစ္စာစင်ကြယ်တွေ့ပိတကတရားယရဏတော်မြတ်ကြီးကို၎င်းအတန်ထိုတရားသခင်ဘုရားရှင်ဤဩရတံတရားရည်နှင့်သာစင်စစ်လည်းဖြစ်တော်မူပါ၏ထတော်ဘဝေဖြစ်လျင်ပြည့်မြဲမလွဲတန်ထွာတန္တရာထောင်အတွင်းနောင်အကျဉ်း၌အာတန်တမေခင်မီလိုခြင်းတွေ့တာတနာသဘောအာသာကြောကိုသာစိန်တကံအလျင်ပြတ်စေသောအတင်းဖြစ်ဖြတ်လဲဖြတ်တော့တော်မူပြီးပါ၏ထတော်သူမာနတန်တွင်ပါညစ်ကြေအပြစ်ဝေသဖြင့်အေးအေးမြမြကြည်ပြအရှင်လင်ကောင်းမြတ်သောစိတ်အစဉ်လင်ဖြစ်တော်မူပါ၏ထတော်တန်ခါအပိ7ပါးအရိယာမြတ်တန်ခါနှင့်အရိယာနွယ်လောင်သမုဒိတန်ဃာတော်အရှင်မြတ်အပေါင်းကို၎င်းအဟံသူတော်သူမြတ်လူနဲ့နဲ့တို့ကြည်နတ်ရံမြောတရားဟောမဲ့ဘုရားတပည့်တော်သည်မယံသူတော်သူမြတ်လူနဲ့နဲ့တို့ကြည်နတ်ရံမြောတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန်ဒီဝနာမှာမင်္ဂလာစရဏလက်ဥစ၌ကြည်စွာကောင်းရောပူဇော်မြတ်တို့လက်အုပ်မိုး၍ရှိခိုးဥညွတ်ကြပါကုန်၏အရှင်ဘုရားဗုဒ္ဓပနာမိနာဤသို့ဘုရားရှင်အားရှိခိုးအကြောင်းဖြစ်သောပနာမစေတနာကြောင့်မေမအောင်သေးခင်အောင်ကြီးတည်အောင်မြင်ရမျိုးတရားဟောမဲ့ဘုရားတပည့်တော်ဟာနောအမကမအောင်သေးခင်အောင်ကြီးတည်အောင်မြင်ရမျိုးတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပါနတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခံမလွဲလတ်သောဆက်ဆက်မသွေအမှန်မင်းဖြစ်ပါစေတည်း
ယောက်သေးပါနော်လို့အမိပေးထားတဲ့ပမတ္တဒွေတဟာယကဘိက္ခုဝတ္ထုကိုတန်စာဆင်ပြီးတော့မဟောသိမီမနာသိမီဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်ကျေးဇူးတို့ကိုအာယုံပြုဘုရားရှင်ကိုယ်တော်မြတ်ကြီးကိုလက်အုပ်ချီးမွမ်းရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အတ္တိတပဋ္ဌာနာအောင်စုမင်္ဂလာလေးတောင်းစုပြုပြီးတော့မှတရားတော်ကိုဟောကြားဖို့ဆိုတော့ပညာဉာဏ်ထက်သန်တဲ့ပုဂ္ဂိုလ်တွေကိုပြောရင်ပညာဉာဏ်ထက်သန်တဲ့အမှန်နဲ့ပြောရင်တယောက်သေးပါပေါ့တရားအထက်သန်တဲ့ပုဂ္ဂိုလ်တွေကိုပြောရင်တရားအထက်သန်တဲ့အမှန်နဲ့ပြောရင်တယောက်သေးပါနော်ပေါ့ခုတရားလာအထုတာဘယ်နှယောက်ဘောမပါဘူးလားအတမတောပမတ္တိတုသုတ်တိတုဘဟုဇံကရောအန္တလတံဝတိကသောဟိတဝါယာတိသူမေတတော်ဂါထာတစ်ပုဒ်သေးပါပဲဓမ္မပဒဂါထာတွေကတကယ်တရားရတယ်ဒီဂါထာတစ်ပုဒ်တစ်ပုဒ်ကိုတော့ခါတာလေးကိုနာလိုက်ရတာနဲ့ကိုပဲသောတာပန်နေဖြစ်တာတက္ကလကနေဖြစ်ကြအနာဂနေဖြစ်ကြယဟန္တာတိဖြစ်ကြတရားသူတွေရသွားကြအတ္တမတောပမတ္တိတုသုတ်တိတုဘဟုဇံကရောအန္တလတံဝတိကသောဟိတဝါယာတိသူမေတတော်သူမေတတော်တကယ်ပညာအစီအနစ်ရှိတဲ့ပညာစစ်ဆိုတာဒီပညာရှိဆိုတာဒီယာတိကိုလိုရာပန်းနိုင်ကိုရောက်လန်း၍လန်းကင်နိုင်ရလေကုန်၏တကယ်ပညာရှင်အစစ်ပညာရှိအစစ်ဆိုရင်ကိုလိုချင်တာလုံနိုင်တယ်တဲ့ကိုလိုချင်တာရနိုင်တယ်တဲ့ကိုလိုချင်တဲ့စီရောက်နိုင်တယ်တဲ့ပညာရှိအစစ်ဘယ်သူတဲ့လဲပညာရှိအစစ်ဆိုရင်ကိုလိုချင်တာရနိုင်တယ်ကိုလိုချင်တာရနိုင်တယ်ဆိုတာစောစောကတိုက်တွန်းသလိုအနတ္တသင်္ခါရကိုပြောတာမဟုတ်ဘူးနိဗ္ဗာန်ရောက်ခြင်းလေရောက်လို့ရတဲ့တရားသတိရှိခြင်းလေရှိလို့ရတဲ့တရားဉာဏ်ရှိခြင်းလေရှိလို့ရတဲ့အဲ့ဒါကိုပြောတာပညာရှိဆိုတာလူနေတော့တကယ်ပညာရှိအစစ်ဆိုတာဒီယာတိကိုလိုရလန်းဖြတ်တန်း၍တွားနိုင်ရလေကုန်ဤနိဗ္ဗာန်အထီးဘယ်လိုပုဂ္ဂိုလ်မျိုးကပညာရှိလဲလို့မေးပြန်တော့အတမတောပမတ္တိတုသုတ်တိတုဘဟုဇံကရောပမတ္တိတုမေမေလျော့လျော့ပေါ်ပေါ်ဆဆနေကြကုန်သောပုဂ္ဂလိတုပုဂ္ဂိုလ်တို့တွင်အပမတ္တောမမေမလျော့မပေါ်မဆနေထိုင်တဲ့ပုဂ္ဂိုလ်သည်အပမဒါနဲ့နေတဲ့သူဟာပညာရှိတယ်။ဘာနဲ့နေတာလဲအပမဒါနဲ့နေတဲ့သူဟာပညာရှိလို့ပြောပြန်တော့အပမဒါကိုတချို့ပြောကြဟောကြတာကတတိလို့ပြောပါတယ်အပမဒါဆိုတာတတိအပမဒေနဘိက္ခဝေတံပါတိထအပမဒေနဘိက္ခဝေတံပါတိထတတိနဲ့နေတဲ့အဲ့ဒီအပမဒါပုတ်အဖွင့်ကိုလိုက်ကြည့်တော့အပမဒောတိအပမဒေနာတိတတိယသံပယုတ်ဒေနတတိယအဝိပယုတ်ဒေနလေဒီလိုဖွင့်ပါတယ်တတိယတတိနဲ့သံပယုတ်ဒေနအတူရှင်းနေတာကိုခေါ်ပါတယ်တဲ့တတိယတတိနဲ့အဝိပဝါဒေနအဝိပယုတ်ဒေနမကင်းတာမျိုးမဖြစ်အတူမနေတာမျိုးမဖြစ်တာမျိုးကိုအဲ့ဒါအပမဒါလို့ခေါ်ပါတယ်စာလို့ပြောရင်တော့တတိတံပယုတ်တဖြစ်တယ်ဆိုတော့တတိနဲ့ရှင်နေတယ်ဆိုတော့တတိတကောင်လည်းမဟုတ်ဘူးတတိနဲ့ရှင်ပေါ်ရှင်ဘက်တငယ်ချင်းတွေပေါ့ဘယ်သူတွေလဲဆိုရင်တတိဝရိယသမာဓိပညာအပမဒါဆိုတာတတိတစ်လုံးလည်းမဟုတ်ဘူးတည်းတတိဝရိယသမာဓိပညာပမတ္တိတုမေမေလျော့လျော့ပေါ်ပေါ်ဆဆနေထိုင်ကြကုန်သောပုဂ္ဂိုလ်လေးသူပုဂ္ဂိုလ်တို့တွင်အပမတ္တောမမေမလျော့မပေါ့မဆနေတတ်တဲ့ပုဂ္ဂိုလ်သည်မမေတံကတတိပါမလျှော့တာကဝရိယပါမပေါ့တာကသမာဓိပါမဆတာကပညာဉာဏ်ပါရှိကဆရာတော်ဘုရားကြီးများအ내ဆံအ내ပြီးခဲ့မြန်မာလိုပြန်ခဲ့အပမတ္တောမမေမလျော့မပေါ့မဆနေထိုင်တတ်တဲ့ပုဂ္ဂိုလ်သည်ဘသူနဲ့နေတဲ့တတိမမေဘူးဘသူနဲ့နေတဲ့မပေါ့ဘူးမလျှော့ဘူးဝရိယဘသူနဲ့နေတဲ့မပေါ့ဘူးသမာဓိဘသူနဲ့နေတဲ့မဆဘူးပညာအပမဒဆိုတာတတိတစ်လုံးနဲ့မတွက်လိုက်ပါနဲ့တဲ့သူတငယ်ချင်းရှင်မောရှင်ဘက်တွေအများကြီးပဲတဲ့
She's had a year and a bigger than doing no Mami, Malio, Mapo, Masa. Pago Mamida Neso, Payandaya, Nanga, Kudu Gomune, Sade Ayongo, Mamida, the D. Mahodi Bigo, Amaya needed the Dim Hopude Diniama Abamadaga. Payane Sade Ayon, Dayane Sade Ayon, Dangane Sade Ayon, Kudu Gomu Pisi, Nane Ayon, Dana, Bila, Tamata, Wibadana, I go nobody, we are Wasagasa. The little country, Amayada, Mishigashia. Amayade, Dunya Biodan Jalule, Amaya and Yade, go go doing it, Amayade and Yade, Mimido Leve, Amaya. Yade. The Kadoli Daisa Mushilo, a jump for line, Mamia Yad. Kauna go Pisida Yada Miada la Macauna Pisida Yada Miada la. Papide Macauna Pisida go Amayada Miade, the Ella Butus in the Bawa. Oh, within Unica Febiola candidate, they are sitting. Ukaliri, the Asakano, Johnny Biolata body. Amayade, Sodaga, he, Kubo to Jesus, the Kubo to Jesus, the Amayana in La Yana. The Dilemana in La Yana. E. Ella Jamu, Miba, Jesugo, the Diabo, Amayabo, so Bido, the Biolata Tabai. You don't look the address of Obon Hale on Biolata Tabai. Now Kaliri go hold it, the Ale Pian Biogin of Biolata Tabai. Yanika lose on day Mati like me. Young Koya love the young lot of pure like Chindi. Jesus Diago Amayada, the deep, to on the deep, Mahula Ho. Piobia, the Yola, Babe, Biobo, Siwai, Lola, so Grega, go was a good wood and Shimla Shita. Miba will be a Shimla Shita. Go where would they away, Miba will be the away, Behago, Dambotade. But do we beat at Tamutan? Go where at Tamutan, Miba will beat at Tamutan. Go where I go down, good at it. I mean, go where beat it, go where it will lead a whooping and thing. Yama, if who? Miba will beat it, watch at it, and make Bona Bona Dwana building, Pian line from the about 8 years. Nenely, Nanny, she like Sama, Nenely, the Yashi like Sama, the answer that will be Genova. The Yashi is a Hulu Dilu Matine, go where it is, Kuta Muta, the Mibadi, where Biro Leve, Mibadi got to busy. Hola, the Wambona. They are you to do it tiny bit of Miba, where Bida Dambumatai. Shina, the Yashida with the Wababla. Go when I go Damota, the Miba, where I go leve, Dambuta like Sama. Go where I got Benete, the Tenetable. Negerega, Nida Yegerega, go Moiking and Ega, Mibaga, where beat Havadi, a knee. Where beat Havadi, Kali was a war, a one ever better be done up me. Go when I got the Tenete, Miba, where beat I got Mayi Madrid 9. Neneli, Liva, Amaya Yard. A good day, anybody, Atodoni. Hamla, Miba Amayara, like Jesu Amayara. Laga Apu Biora Amuli Turo Joplo in a Jadane Saro, Bay Mima Dreamia. I didn't cut down that I did son like Jadao, no pan in a low. The Yashi de so that Hulu Matine, Dilu Matine, go over lake, go down more time the low, Miva, where Bida go there, Baloya me. Hogana Eda Shina Goga Asata only Pasan Shido, a Dogali, Paliniani, a Misada Dali, Mohingando, Juju Egline Tena. The Faye Coffee, Juju Egline Tena, a Meadra Wella, a Piodra Wella, Guwella, Yesico, Dambota, the Low, Miba Juge Dali, go leve. Eda Dayashi de Damumatani. Low Mamma she will not do time the night time Romagano, but the long time there are 10 Romaji. Shina Go when I go down Mota the low Miba de Webidane,
တန်ဖိုးထားစမ်းမှာသဘောပေါက်လားဟေးကိုပဆန်နဲ့ကိုစားတာတန်ဖိုးထားသလိုအလူရှင်တွေကျွေးတာကိုလည်းတန်ဖိုးထားစမ်းမှာသွားပြီငြိမ်သွားပြီငြိမ်သွားပြီသူတို့စာစာနဲ့တုတ်ဖို့တော့ပဲဂယုစီးဆိုင်တာကျေးဇူးဆိုတာဘာမှမတူဦးဝင်းရွှေကအလူရှင်ပြောလို့တာဂယုဆိုင်ပါအောင်ဘုရားခတိသူများခတ်သိမ်းတော့ကိုလည်းခတ်သိမ်းလိုက်တာပဲဘုဒ္ဓကဘေးရန်ခတိငြိမ်းတော်မူတော်မြတ်စွာဘုရားပုံပေါ်ရမှာတတ္တဝအကုသိုလ်ရှင်အလုံးတို့ဘေးရန်ခတိငြိမ်းကြပါစေမမြင်ဘူးတောင်မှမှန်းပြီးတော့ကုသိုလ်ရှင်ပေါ်ရမှာဘာပေါ်နေတော့ဆိုဟင်းကွက်ပဲပေါ်တယ်။အိုသူတော်ကောင်းတို့တရားရှိတယ်ဆိုတာဒီတလုတ်စားဘူးသူကျေးဇူးတရားမရှိတဲ့သူဆိုတာဒီတလုတ်မကလို့သဘောနဲ့အောင်ကျွေးလည်းပဲကျေးဇူးမတင်ဟုတ်လားသိဗလားတရားရှိတယ်မရှိဘူးဆိုတာကိုအဝတ်အစားလေးကိုဝယ်တော့အမလီကိုမုံလေးကိုဝယ်စားတော့ကိုစားစရာလေးကိုကျွေးရတော့ကိုဟာမှကိုအဟုတ်ထင်ပြီးတော့တန်မိုးထားတယ်လို့မိဘတွေကိုလည်းတန်မိုးထားလိုက်စမ်းပါမိဘကျွေးကြတာတွေလေပင်တွေကနေကလော်ထုတ်စမ်းပါအထက်ကထုတ်ထုတ်အောက်ကထုတ်ထုတ်မိဘကျေးဇူးတွေပါသောပေါက်လားမသိဘူးဟုတ်ကဲ့လားတိလားအဲ့ဒါတော့ဒါနဲ့အမေကိုပြန်မအော်တော့ဘူးပေါ့ချီမဆောင်တော့ဘူးပေါ့ဟင်းအမေကလည်းအဖေကလည်းကိုရတဲ့လစာကိုတန်ဖိုးထားတယ်လို့အဖေငယ်ကလေးကရှာကျွေးခဲ့တာတွေလည်းတန်ဖိုးထားစမ်းပါအဖေအမေငါးမှုတစ်ကြက်30 20 100 200လူတဲ့အချိန်မုတ်ဘိုးပေးတာကိုလည်းတန်ဖိုးထားစမ်းပါကိုလန်းကရလို့ဦးဖြားဖြားပြီးတော့လေအမလီတစ်သလုံးမမေ့ဘူးအဖေပေးခဲ့တဲ့မုတ်ဘိုးကြတော့တွားတောင်ကြည့်အဖေကအစင်မပြေတော့ငါသမီးရဲ့နေပါအောင်ငါသားရဲ့အဖေကလည်းမုတ်ဘိုးလေးပေးတာတော့ကြည်သမ်းမအောင်ငယ်ကလေးကပြီးခဲ့တဲ့ကျေးဇူးတွေမေးကြလေကုန်ဤအဲ့ဒါတရားရှိမရှိအပမတ္တောပမတ္တိတုသုတ်တေတုဘဟုဇာကရောပမတ္တိတုမိမိလျောလျောပေါ်ပေါ်ဆဆနေထိုင်ရကုန်သောပုဂ္ဂလေတုပုဂ္ဂိုလ်တို့တွင်မိဘကျေးဇူးကိုလည်းမသိဘုရားတရားတန်ခါကျေးဇူးကိုလည်းမသိကိုယ်ကျေးဇူးရှင်ရဲ့ကျေးဇူးကိုမသိမေ့နေတဲ့ပုဂ္ဂိုလ်တို့တွင်ဒီမှာကလေးတွေကိုတော့အလိုမဟောလိုက်ပါဘူးကလေးတွေဆိုတော့ကလေးတွေကပြန်သွားရင်လိမ္မာရေးကြရှိအောင်တခါတည်းသင်ပေးလိုက်တာပေါ့ဘာဖြစ်လို့တော့ဆိုတော့ကလေးတွေကကိုထူးကျင်တယ်လို့ဘဘူးထူးလို့ရတယ်လူကြီးတွေကထူးလည်းပဲ့ရွဲ့ကြိုးကုန်တာပဲဒီဒါလည်းသိတာပဲနောက်မလာကြပါနဲ့လူကြီးတွေထူးမရတဲ့လူကြီးတွေမလာနဲ့နောက်တရားစခန်း၄ချိန်လုံးကလေးတရားစခန်းကြီးပဲလုပ်တော့မယ်ပြောလို့မရတဲ့ကျွတ်ဆက်ဆက်တွေမာကြောကြောတွေမထုံတတိတွေလိတ်ကြောကြောင်ကိုပြောင်းချောကြောတွေဟုတ်တယ်ဗဇက်တည်းရှိတယ်များအကုန်ပြောလိုက်ချင်းလားဥရတဲ့ကလိကလိနဲ့ဟောပြောပြပါလေဖုသားတို့မိမိတို့ဆိုတော့အင်းကြီးလုံကြီးကမိတို့ဖုသားတို့ကဝယ်ပြစ်မှာမဟုတ်ဘူးမိတို့ဝယ်ပြစ်တာကကိုယ်တိုင်ကိုင်အသုံးရှိလို့လက်ကင်မွာလေးဝယ်တယ်ဒီလက်ကင်မွာဒီလိုပါပဲမိဘကလည်းဝယ်ပြီးတယ်ဒီလက်ကင်မွာဒီလိုပါပဲကိုဝယ်တဲ့လက်ကင်မွာတယ်မိဘဝယ်တဲ့လက်ကင်မွာရဘယ်ဟာတန်ဖိုးထားကိုဝယ်တဲ့လက်ကင်မွာလေးကိုတန်ဖိုးထားတယ်ဒီလူတွေလည်းလက်ကင်မွာမဝယ်ဘူးလားဝယ်ဘူးလားမိဘတွေဝယ်ပေးတာလည်းမရှိဘူးလားရှိလားဘယ်လက်ကင်မွာတန်ဖိုးထားကိုလက်ကင်မွာကိုကိုလက်ကင်မွာကိုဝယ်တာကိုတန်ဖိုးထားတယ်တဲ့အဲ့လိုမလုပ်ပါနဲ့ကိုဝယ်တဲ့လက်ကင်မွာကိုလည်းဘာလို့ရမှာလဲတန်ဖိုးထားမိဘဝယ်ပေးတဲ့လက်ကင်မွာလည်းတန်ဖိုးထားကလေးတွေကိုတော့ပြောလိုက်ပါတယ်ဒီလူတွေကိုလည်းပြောကြည့်အောင်မယ်မိဘဝယ်ပေးတဲ့လက်ကင်မွာရဲ့ကိုဝယ်တဲ့လက်ကင်မွာရဲ့သူဝယ်ပေးတဲ့လက်ကင်မွာရဲ့ဘယ်နဲ့ထဲလဲဘယ်ဟာတန်ဖိုးထားအပေါ်မလုံးနဲ့သူဝယ်ပြီးရင်လက်ကင်မွာဝယ်ပြီးလို့ရှိရင်ငိုရတတ်လို့ကွဲတတ်တယ်မဝယ်ပြီးဘူးသူမှရှောက်ပြောနေတာမဟုတ်ကဟုတ်ပါအိုသူတော်ကောင်းတို့ညံသားလေးနဲ့အာယုံပြုကြည့်လိုက်စမ်းမကလေးတွေကိုသဘောပေါက်အောင်ပြောခဲ့ပါပြီကိုဝယ်တဲ့လက်ကင်မွာမိဘဝယ်ပြီးတဲ့လက်ကင်မွာသူဝယ်ပြီးတဲ့လက်ကင်မွာဘာကြောင့်ဘယ်ဟာကိုတန်ဖိုးထားတယ်သွားပြီသူတို့တိတ်ပြီးမဖြေနိုင်တော့ဘူးကိုဝယ်တဲ့လက်ကင်မွာလေးကိုခဏဖယ်လိုက်စမ်းမနှစ်ခုရှိပါသည်မိဘကလည်းဝယ်ပေးပါသည်သူများသူကလည်းဝယ်ပေးပါသည်သူများဘ
du lekai moa tambo thade hode be mi ba ya ma do maဟုတ်kaကလေးတွေကိုတော့ပြောပြလိုက်ပါတယ်သေးသေးချာချာတစ်တလုံးဆွဲသွားအောင်မိဘချစ်တယ်ကိုကိုချစ်တယ်ကိုကိုမေတ္တာထားတယ်ဆိုတာကသေချာသည်သူကပြောလို့မသေချာဘူးတဲ့တန်ဖိုးထားတော့လေအဲ့ဒါဒီပဲတန်ဖိုးထားနေကြတော့ကြည်စမ်းကြိုင်ဟုတ်လားတရားရှိပြီးတော့တရားသိပြီးဆိုတော့မိဘရဲ့မေတ္တာကိုတန်ဖိုးထားကြလေကုန်ဤသေလဲသေကြသည်တန်ဖိုးလဲထားသည်ဒီလိုကမသေးကြသည်ဟုတ်လားဒီလိုကသေကြပါလားကိုယ်လက်ထဲရောက်မှာကိုယ်လက်ထဲရောက်တာတော့မသေးကြတဲ့သူတွေတပုံကြီးနော်ဟုတ်လားကိုယ်လက်ထဲရောက်မှကိုယ်ဟာများဖြစ်မယ်မထင်နဲ့သဘောပေါက်လားတရားရှိတယ်ရှိတယ်တရားသိတယ်သိတယ်ဆိုတာအဲ့ဒါလောက်ကလေးတော့သဘောပေါက်လိုက်စမ်းမမိမအဖေအမေဆိုတာကိုယ့်ကိုတကယ်ချစ်ပါသည်ကိုယ့်ကိုတကယ်မေတ္တာရှိပါသည်ငယ်ကလေးကအမှန်ကတော့မိဘကြီးစုကငယ်ကလေးကကျူးကျော်မွေးကြတာတွေကိုထောက်ရင်ကိုယ်ပတ်တောင်အသိခံရရတယ်ဟုတ်လားအော်ဆဲဆဲရိုက်ပန်းလို့သူကျွေးလို့သူတို့ကြောင့်သူဖြစ်လာတာလေဟုတ်လားအမေအခဲမကြည့်ဖြစ်သေးလားအဖေအခဲမကြည့်ဖြစ်သေးလားဖြစ်တဲ့သူတွေရှိတယ်ဟုတ်လားအပမတ္တောပမတ္တိတုသုတ်တိတုဘဟုဇာကရောပမတ္တိတုမိဘကျေးဇူးတွေကိုမေ့လျော့ပေါ့ဆနေတဲ့ပုဂ္ဂလေတုပုဂ္ဂိုလ်တို့တွင်ဟိုပုဂ္ဂိုလ်လုံးမနေနဲ့တတ္တိတုတတဝါတို့တွင်ဟုတ်လားမိဘကျေးဇူးပြီးမှတော့ပုဂ္ဂိုလ်တွေဘာတွေလုံးမနေနဲ့တတဝါပဲခေါ်လိုက်တော့မကိုင်းဒီလူတွေကပုဂ္ဂိုလ်တွေလားတတဝါတွေလားဟမ်ဟုတ်တယ်ဒါကြောင့်နန်းစော်နေတာပဲပုတ်ယုံနေမကဘူးနန်းစော်နေတာအပမတ္တောပမတ္တိတုသုတ်တိတုဘဟုဇာကရောပမတ္တိတုမေမေလျော့ပေါ်ပေါ်ဆဆနေထိုင်ကြအကုန်သောတတ္တိတုတရဝါတို့တွင်အပမတ္တောမမေ့မလျော့မပေါ့မဆပင်နေတဲ့ပုဂ္ဂိုလ်သည်သူ့မိတသောပညာရှိယာတိကိုလိုခြင်းနဲ့စီသွားနိုင်၏ဝိနည်းဟောဒီဓမ္မပဒဟောရအားဒါစိတ်ထဲမှာတကယ်ကြည်မှုပါတယ်တလုံးစားတလုံးဖျားတဆူဆိုတို့ပဲတကယ်အရသာရှိတယ်မေ့နေတဲ့ပုဂ္ဂိုလ်တွေထဲမှာမမေ့တဲ့သူကပညာရှိကိုလိုခြင်းနဲ့စီရောက်ပြီးနိဗ္ဗာန်မေ့တယ်ဆိုတာကအပမာဒမဟုတ်ပမာဒမေ့ပြီးအတ္တိအပမာဒဆိုတာကမမေ့ပါဘာမမေ့တာလဲကုသိုလ်နဲ့စပ်မမေ့ကုသိုလ်နဲ့စပ်တဲ့အာယုံကိုလည်းမမေ့ကုသိုလ်စိတ်ဖြစ်ဖို့ကိုလည်းမမေ့အဲ့ဒါလို့မမေ့တဲ့တတိလေးရှိပြန်တော့လည်းပဲတခါတလေယောဂီတွေကြည့်တတိလေးရှိရင်လည်းအားထုတ်ရတာရော့သွားတယ်နိဘယ်သူမပါလို့လဲဝရိယမမေ့တဲ့အားကောင်းရင်ဘယ်သူနဲ့ပေါင်းမယ်ဝရိယနဲ့ပေါင်းရမယ်တဲ့အဲ့ဒါကြောင့်မို့အပမဒမေ့လည်းမမေ့နဲ့လျှော့လဲဘာမလျှော့ရမှာလဲကုသိုလ်ဟုတ်တယ်မလားညနေကတရားစစ်တယ်အကုန်လုံးတော့မစစ်ပြီးနိုင်ဘူးပေါ့လေဒီတရားပွဲပြီးရင်တော့လာပေါ့လို့ခေါ်ထားသေးတယ်မတတ်နိုင်တော့ဥပါတွေညောင်းတယ်ဆိုတော့တစ်ချိန်ဟောလိုက်တာတွေ့ကြည့်ပေါ့ကိုချင်းစာကြည့်ပေါ့ဘယ်လောက်ညောင်းလိုက်မလဲဆိုတာခဏတနေ့ဒါနဲ့ဆို9ဘွဲဖြစ်သွားပြီ9နာရီဖြစ်သွားပြီဘယ်လောက်ညောင်းလိုက်မလဲတွေ့ကြည့်ပေါ့အဲ့ဒါခဏညတော့မလာရင်မလာပါနဲ့လက်ဆံကြမှာအချိန်ကြီးကြည့်တာပေါ့လေတရားစစ်တဲ့အချိန်ကအရှင်ဘုရားတဲ့တပည့်တော်မျက်လုံးလေးဖွင့်နေလိုက်လို့ဟာအဲ့ချိန်ငိုင်းမှုဆိုတာမလာဘူးဘုရားတဲ့အဲ့ချိန်ငိုင်းမှုလာရင်အကုသိုလ်ဖြစ်တဲ့အတွက်ကြောင့်အကုသိုလ်ကိုမလိုချင်မဲနဲ့ကုသိုလ်လိုချင်လို့ဗာလေးဖွင့်ပေးတာမျက်လုံးလေးဖွင့်ပေးတာအဲ့ဒါလိုမျိုးလုပ်ဖို့ရာကိုမမေ့စမ်းပါနဲ့အိမ်ငိုင်းနေတဲ့အချိန်မှာမိမ့်ပြီးနေရမလားဖွင့်ပေးရမလားဖွင့်ပေးဖို့အဲ့ဒါဘာဖြစ်လို့လဲအကုသိုလ်ကိုကြောက်ပြီးတော့ကုသိုလ်လိုချင်လို့မမေ့တာအဲ့ဒီမမေ့တဲ့အတွက်ကြောင့်မို့ကုသိုလ်တော့ဖြစ်ပါသည်ဆက်ခါဖြစ်အောင်ဘသူလိုသည်ဝရိယလိုတဲ့အမလီတချို့ကတရားလေးအထုတ်တဲ့နဲ့ကဲဒီလူတွေမေးကြည့်ပါမယ်တရားတကယ်အထုတ်နေတဲ့သူတွေပဲ10မိနစ်စအထုတ်တာရဲ့10မိနစ်ကြော်မှရဲ့ဘယ်ဟာကပိုတတိကောင်း10မိနစ်ကြော်မှကောင်းတယ်ဆိုရင်ပထမပိုင်းဝရိယလည်းမရှိဘူးတတိလည်းမရှိတော့ပထမပိုင်းကောင်းပြီးတော့ကြော်မှလွတ်သွားတယ်ဆိုရင်တတိရှိပြီးတော့ဘာမပါလာလို့လဲဝရိယမပါလာလို့တတိလည်းရှိရပါသည်အဲ့ဒီတတိကောင်းအောင်ဘယ်သူကလုပ်ပေးသည်ဝရိယကလုပ်ပေးသည်တော်ပေါက်လားမသိမ
မေတံကတတိမလျှော့တာကဝရိယမပေါ်တာကသမာဓိမပေါ်တာကသမာဓိတွေဘလို့သမာဓိလဲလို့ပြောရင်ဟောဒီအာယုန်နဲ့ဒီစိတ်ဆုံးကိလေသာမဝင်အောင်ဒီသမာဓိကနေတာဟောဒီအာယုန်နဲ့ဒီစိတ်ဆုံးတင်ပေးတာလည်းပဲဒီသမာဓိကတင်ပေးတာတဲ့အဲ့ဒီသမာဓိကဒါပေါ့လို့ရှိရင်တတိလည်းပဲမရှိတော့ဘူးဝရိယလည်းမရှိတော့ဘူးတတိနဲ့လည်းပေါင်းရပါတတိလည်းရှိရပါသည်တတိတစ်လုံးနဲ့မရဘယ်သူပါရမှာလဲဝရိယတင်မကဘယ်သူပါရမယ်သမာဓိမမေ့တတိမလျှော့တာကမပေါ်တာကသမာဓိရှိတဲ့သူကဘယ်မှမပေါ်ဘူးဖဏချွတ်လည်းပဲမပေါ်ဘူးဘယ်သူလေးဖြစ်နေအောင်လဲတတိလေးဖြစ်နေအောင်မျက်တောင်လေးခတ်လည်းပဲမပေါ်ဘူးလက်လှုပ်ချီလုံးလေးကစားပြီးပေါ့မနေဘူးတဲ့အဲ့ဒါဘယ်သူလဲသမာဓိသဘောပေါက်လားမသိဘူးပေါ့နေတဲ့ပုဂ္ဂိုလ်ဒီအခုလူပေါ့နေရင်စိတ်လေးတတ်ပါလိလူပေါ့နေရင်စိတ်လေးတတ်ပါသည်ဒီစကလုံးကိုပေါ့မတွက်နဲ့နော်ပေါ့နေပေါ့စားပေါ့အလုပ်တွေလုပ်နေရင်သေခံနေကြတော့စိတ်လေးရပါသည်ပေါ့နေပေါ့စားပေါ့သွားပေါ့လာနေရင်အကျိုးပေးတဲ့အချိန်ကြတော့စိတ်လေးရပါသည်သဘောပေါက်လားစိတ်လေးတယ်ဆိုတာပေါ်ဖို့လားမြုပ်ဖို့လားပေါ်မတွဲနဲ့နော်ဟောဒီပုဂ္ဂိုလ်တွေလက်ညှိုးထောင်စမ်းမှလူပြန်ဖြစ်မယ်အာမခံနိုင်တဲ့လူဟုတ်လားကိုယ်စိတ်ကိုကိုယ်အတီးဆုံးအေးဆေးမပူမပင်မတောင်းမတမကြောင်မကြတက်တောင့်တက်တာနဲ့တရားအားထုတ်နေတာကိုပဲဟိုမဟုတ်တရုပ်တွေမဝင်တော့ဝင်လားမဟုတ်တရုပ်တွေဝင်နေနော်သဘောပေါက်လားဒီလိုအချိန်ဒီလိုအားထုတ်ပြီးမပူမပင်မတောင်းမတမကြောင်မကြနဲ့အားထုတ်ရတော့ဒီလိုမဟုတ်တရုပ်ဝင်နေဆိုတေခံကြီးပေါ့နေခဲ့လို့တတိမရှိမေ့နေခဲ့လို့ဝရိယမရှိလျှော့နေခဲ့လို့သမာဓိမရှိပေါ့နေခဲ့လို့ဟိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဒီကားရှေ့လျှောက်ဘယ်သွားမယ်အိမ်ပြန်မယ်ပြောနေကြတဲ့ပုဂ္ဂိုလ်တွေဒီမေ့လျော့ပောဆနေတဲ့ပုဂ္ဂိုလ်တွေဒီအပမတ္တာစတ္တာရောအပါယဂေဟတတိနာမေ့လျော့ပေါ့ဆဆနေတဲ့ပုဂ္ဂိုလ်တွေဒီအပေလေးပုံဟာကိုယ်အိမ်အပေလေးပုံဟာကိုယ်အိမ်နဲ့လူပြည်အလဲလာတာလေဟုတ်လားဗျာရဲ့ရေပက်ခံလို့ထွက်တာလေလူပြည်ကိုရှင်းလားဗျာရဲ့ရေပက်ခံပြီးအဲ့ဒီကားပေါ်မှာပဲအိမ်မလားအဲ့ဒီမန္တပါမယ်အိမ်မလားဘယ်ပြန်မယ်အဲ့ဒါလိုပဲပေါ့ဆဆနဲ့ရေကစားထွက်ကြသလိုလူပြည်မှများပေါ့ဆဆနဲ့နေရင်ပေါ့ဆဆနေတဲ့ပုဂ္ဂိုလ်တွေရဲ့အိမ်ကငရဲတရိษံပိတ္တာအတူတကယ်အပင်လေးပုံကိုယ်အိမ်ကိုပြန်ရမှာလေသဘောပေါက်လားမသိဘူးယောဂီတို့မှာအိမ်မရှိဘူးလားရှိတာပါအိမ်ငရဲဆိုတဲ့အိမ်တရိษံဆိုတဲ့အိမ်ပိဋ္ဌာဆိုတဲ့အိမ်အတူတကယ်ဆိုတဲ့အိမ်ဘလုံးမကိုသုံးစားလို့တန်ត្រာမှာအောက်တန်းကြတဲ့အိမ်မေ့လျော့ပေါ့ဆဆနေရင်ကိုယ်အိမ်ကိုပြန်ရမှာမမေ့မလျော့မပေါ်မဆနဲ့နေရင်တဆင့်လူချမ်းသာနတ်ချမ်းသာမြမချမ်းသာဒါမှမဟုတ်အခုဘဝမှာကိုပဲနိဗ္ဗာန်ချမ်းသာမရနိုင်ဘူးလားရနိုင်တာပညာရှိဆိုတဲ့ပုဂ္ဂိုလ်ဒီယာတိကိုလိုချင်တာရအောင်ယူနိုင်၏ကိုသွားခြင်းနဲ့အရရောက်အောင်သွားနိုင်၏မပေါ်နဲ့တော့တောင်းပန်မှပြောပါလေဦးဇင်းတို့လေဒီလောက်ယောဂီတွေလည်းတွေ့သားပဲနေမှာအညာမှာအားဆိုတယ်လို့ပဲသွားဟဲ့လာဟဲ့ဟောဟဲ့ပြောဟဲ့လုပ်နေတာပဲဒီလောက်ကုသိုလ်နဲ့ကိုအားမရသေးဘူးယောဂီတို့ပဲစဉ်းစားကြည့်ပေါ့ယောဂီတို့ကတော့တရားဟောပြောနေမှတော့ကိုလည်းတတိလေးရှိအောင်မနေဘူးလို့ထင်တာနေတယ်ထင်တာအဲ့ဒါတော့ကိုအားမရဘူးဒီတတိဒီဝရိယဒီသမာဓိဒီပညာကိုအားမရသေးဘူးဟိုယောဂီတို့ကတော့အားရပြီပေါ့နော်ကျင့်တတ်ပြီပေါ့မသိဘူးလေမော့တော့လုံနေတော့ကျင့်တတ်ပြီလားလို့ဟိုဝရန္တာပဲထွက်ပြီးတော့မော့တော့နေလေနှစ်ယောက်ဝရန္တာမှာတစ်ယောက်ကကတ်နှစ်ယောက်ကရှင်းပြီးတော့စကားပြောနေကြမသိပါဘူးကိုယ်သီလသမာဓိပညာတွေကိုယ်တတိဝိရိယသမာဓိတွေများအားရပြီးထင်နေလားလို့ဟုတ်လား
ဟာဘုန်းကြီးကြည့်နေတယ်ဆိုတော့လေတယောက်ကအမလေးကိုတရားကိုမှတ်တယ်လို့မသိတယ်လို့နဲ့တယောက်ကဝရန္တာဘက်လက်တယောက်ကအတွင်းဘက်လက်ပြီးတော့အမေကြောပြီးကြောလက်နဲ့နေနေတာအဲ့လိုနေရင်းနဲ့လည်းစကားပြောတာပဲဘုန်းကြီးကလက်နာပဲသိတယ်ဘယ်လောက်ကြောက်စရာကောင်းလဲကိုဟာကိုခံရမှာနော်ဟုတ်လားကိုမုံပြောမယ်ကိုဟောဒီတရားစခန်းမှာရောက်လာပြီးတော့ပြန်သွားရင်အ ਨੇ ဆုံးတော့ဟိစကားဘိုးတွေမပြောတဲ့အကျင့်လေးပါသွားရင်ဟုတ်ပြီအသုံးမကျတဲ့စကားတွေကိုမပြောရပါလားလို့အဲ့ဒီဟာလေးကိုအမှတ်ရသွားရင်ဟုတ်ပြီအိမ်မှာအဖိုးတွေနဲ့မြီးတွေနဲ့မတည့်တာဘာလို့လဲပစစ်ပစစ်ပြောလုံးလို့မိဘတွေနဲ့သားသမီးတွေနဲ့မတည့်တာဘာဖြစ်လဲဘလတ်ဘလတ်ပြောလုံးလို့ဒီလူတွေကပစစ်ပစစ်ပြောတာလားဘလတ်ဘလတ်ပြောတာလားဒီမှာရှိတုန်းကမှအဲ့ဒါတွေကိုအကျင့်မဖြောင်းရင်ဘယ်နဲ့လုပ်မလဲအာတမတောပမတ်တေတုတုတ်တေတုဘဟုဇာကရောပမတ်တေတုမေမေလျော့လျော့ပေါ့ပေါ့ဆဆနေထိုင်ရကုန်သောပုဂ္ဂလိတုပုဂ္ဂိုလ်တို့တွင်အတမတ်တော်မမိမလျော့မပေါ့မဆနေထိုင်တဲ့ပုဂ္ဂိုလ်သည်မမေတာတတိမလျော့တာကဝရိယမပေါ့တာကတမာတိမဆတာကပညာဉာဏ်မဆတာကဘာလဲလဲဉာဏ်ဉာဏ်ဆိုတော့မဆတဲ့အတိတ်ပဲသိချာသိနေမှသိမှာပါနားလေအောင်ပြောရင်တော့ဘုရားဘူးသွားဒီမှာတူတာကိုအစဉ်တော့ဘာမှမပြောဘုရားဘူးတွေသွားပြီးရွှေတကုံသွားပြီးစသည်အဖြစ်အခုတို့မင်းသမားတို့ဘာတို့သွားကြတာကိုသွားကြပြီဆိုတော့ဟိုရောက်တော့အလူခံဘုံတွေမတွေ့ဘူးလားတွေ့လားဘုရားဘူးသွားပြီးခကြီးသွားပြီးဆိုကြတဲ့ကတည်းကတပွဲကြီးသွားကြတဲ့ကိုပစံအိမ်နဲ့ကိုတင်းအောင်ထဲမသွားဘူးလားထဲသွားတယ်ပစံအခေါက်လေးတွေကိုတတ်တတ်စီထားတယ်အရွက်ကြီးကဒီဘက်ဘေးကအရွက်လက်ကဒီဘက်နောက်အရွက်သေးကဒီလိုစီထားတာကိုပစံအိမ်ထဲကြတဲ့ရောထဲသွားတာလားစီသွားတာလားဟိုကြတော့ပစံအလူခံဘုံနဲ့လည်းထဲမလဲလုံရောလေသူနဲ့ကိုယ်နဲ့နှစ်ယောက်ပြိုင်ထဲပြီဆိုတော့ဘယ်ရွက်ထဲကိုတယောက်ထဲပြီဆိုတော့ဟုတ်လားအဲ့လိုလားဘယ်သူမှမမြင်ဘူးကိုကြောပြီးပြီးတော့လူတွေကလှည့်နေတဲ့အချိန်မှာဘလို့ရှာမင်းတပတ်တော့လားမသိဘူးအဲ့တော့မိမိတို့တွေသာသနာ့ဘာမှာဒီလိုအလူမျိုးလှူရဖို့ဆိုတာမလွယ်ဘူးတဲ့သာသနာ့ဘာမှာဟောလို့တရားစခန်းပွဲမျိုးကြီးဖြစ်ဖို့ဆိုတာဘလို့မှမလွယ်တော့ဘူးတဲ့ကဲဒါနဲ့အလူလှူတော့မယ်ဆိုရင်ဆရမလားမဆရမလားသာသနာနဲ့ကြုံဖို့မလွယ်သိတဲ့ဉာဏ်ကလူဖို့ရအတွက်မဆတော့အကြီးအသေးတန်ဃာတော်နဲ့ဆုံဖို့ရမလွယ်သိတဲ့ဉာဏ်ကလူဖို့ရအတွက်မဆတော့အကြီးအသေးမဆတာကဉာဏ်အိုးဒီမှာအထုတ်တဲ့ုံလေးတော့ပါပြီအိမ်ကျမှဘာပြန်လုပ်မလဲအမထုတ်လားထုတ်မှလားအိမ်ကျမှတို့အထုတ်မယ်လို့ပြောအဲ့ဒါဘာလုပ်နေတာလဲဆိုရင်ဆမယ်ဟုတ်လားမနေ့အထုတ်လို့ကောင်းတယ်မနေ့ကျမှထုတ်မယ်ညနေအထုတ်လို့ကောင်းတယ်ညနေကျမှအထုတ်မယ်ဟိညအထုတ်လို့ကောင်းတယ်ညကျမှအထုတ်မယ်ဟိလူကြီးတိတ်တယ်အိမ်မှာအထုတ်လို့ကောင်းတယ်လူကြီးတိတ်မှအထုတ်မယ်ဟိဆိုတာအချိန်ပါလုံနေတာလေဉာဏ်ရှိလို့လားဉာဏ်နေလို့လားဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးကအချိန်လဲမဆကြလေကုန်နေရလဲမဆကြလေကုန်ကြုံတယ်လို့ဘာလုပ်နေတယ်မဆဘဲနဲ့အထုတ်ကြလေကုန်ဤသဘောပေါက်လားတန်ဃာတော်အလူကံပုဂ္ဂိုလ်တွေကြုံဖို့ဆိုတာမလွယ်ကိုယ်မှလည်းလူဝဲဝတ္ထုပစ္စည်းဆုံဖို့ဆိုတာလည်းမလွယ်လူချင်းစိတ်ပေါ်ဖို့ဆိုတာလည်းမလွယ်အလူဖြစ်ဖို့ဆိုတာအလွန်မလွယ်ကြုံလုံးပါလုံးမယ်မတိုက်တွန်းပါဘူးဟောပြတာပါဦးဇင်းတို့သူများကိုအလူကိုတိုက်တွန်းနေဆိုတာသိဝါဒနာမပါအောင်ကိုကပဲလူချင်းပါတယ်ကိုကပဲပေးချင်းပါတယ်သူများအလူကျွေးတာပေးတာကိုသိမလို့ချင်းဘာဖြစ်လဲဘုန်းကြီးလဲဘုန်းကြီးမှနာနဲ့ဘုန်းကြီးပေါ့ဟုတ်တယ်မို့လားဘာဖြစ်လဲသူများထားတဲ့အကြောင်းနေတယ်လေသူများလူတဲ့အကြောင်းဘာဖြစ်လဲမာနပေါ့ကဲသူများကျွေးတဲ့ဆွမ်းစားတယ်လေဘာဖြစ်လဲအိုးသူတော်ကောင်းတို့အလူနဲ့ပတ်သက်ပြီးတော့ချိန်ဆနေရင်ဉာဏ်ရှိမရှိသီလစောင့်တာနဲ့ပတ်သက်ပြီးတော့ချိန်ဆနေရင်ဉာဏ်ရှိမရှိ
သမထဝိပဿနာအလုပ်အားထုတ်တာနဲ့ပတ်သက်ပြီးတော့ချိန်ဆနေဉာဏ်မရှိဉာဏ်တုံးဝိဇ္ဇာမောဟအဝိဇ္ဇာမောဟကြီးဖုံးပြီးတော့နေရာတကာကုသိုလ်တွေကိုချိန်ဆနေကြလေကုန်၏အဲ့ဒါဉာဏ်တုံးအပမတောမမေ့မလျော့မပေါ့မဆာနေထိုင်တဲ့ပုဂ္ဂိုလ်သည်သူ့မေတ္တသောပညာရှိအစစ်ပါပဲယာတိလိုရာရ၏မမေ့တဲ့တတ်တည်ရှိစေခြင်းနဲ့မလျှော့တဲ့တတ်တည်ရှိစေခြင်းနဲ့မပေါ့တဲ့တတ်တည်ရှိစေခြင်းနဲ့ပြီးတော့မဆတဲ့တတ်တည်ရှိစေခြင်းနဲ့ဘာကိုမဆဘာကိုမလျော့ဘာကိုမပေါ့ဘာကိုမမေ့တာလဲဆိုရင်ကုသိုလ်ယောဂီတို့ကုသိုလ်ကိုတောင်းတမှန်ပြောပါတယ်ကုသိုလ်ကိုချစ်စမ်းပါဟုတ်လားကုသိုလ်ကိုချစ်ရင်ကုသိုလ်ကကိုယ့်ကိုချစ်တယ်ကုသိုလ်ကိုကိုယ်ကချစ်ရင်ကုသိုလ်ကကိုယ့်ကိုအကျိုးဆုံးအမျိုးဆုံးအကောင်းကြီးပေးတယ်ပြန်ပြီးတော့သဘောပေါက်လားကုသိုလ်ကိုချစ်စမ်းမှာကုသိုလ်ကိုချစ်စမ်းမှာကုသိုလ်ကိုမမေ့နဲ့မလျှော့နဲ့မပေါ့နဲ့မဆနဲ့အဲ့ဒါအတွက်တိုက်တွန်းတောင်းပန်ပန်ပြောပါသည်အိမ်မနေလေကုသိုလ်ရအောင်နေအကုသိုလ်မဖြစ်အောင်နေဓမ္မတုဒ္ဒဇေတဝန်တော်ရဟိစေကုဏရမအကြောင်းတိုင်းမှာသွားပြီးတော့တရားအထုတ်တဲ့ဥစ္စေကိဏကဘာတွေများသင်ပေးလိုက်လို့ဘာတရားတွေများလဲရခဲ့တုံးဆိုရင်အိမ်ကြအကုသိုလ်မဖြစ်အောင်နေကိုယ်ကြောင့်လည်းပဲသူများအကုသိုလ်မဖြစ်ပေစေနဲ့သူများကြောင့်လည်းပဲကိုယ်အကုသိုလ်မဖြစ်ပေစေနဲ့အိမ်မှာပြေးလဲအောင်နေမှာလားမပြေးလဲအောင်နေမှာလားဟုတ်ကဲ့လားအိမ်မှာမပြေးလဲအောင်နေတယ်ဆိုရင်နောက်နေ့မလာနဲ့တရားနဲ့မတန်ဘူးကျူပြောထားတာတော့ဒီမှာလူများဖို့အရင်မကြည့်3ယောက်လောက်ရှိတယ်ဟောပြတဲ့တရားစကားကဒီကပြန်သွားပြီးတော့အိမ်ကိုဘလို့နေမှာလဲအိမ်မှာအခုလာတော့အိမ်နဲ့အဆင်ပြေရဲ့ဟမ်ပြေတာဘောသွားကြအမလေးတရားစခန်းသွားမယ်ဆိုသွားကြမရှိလေကောင်းလေဟုတ်လားအဲ့လိုမျိုးလားအိမ်ကတရားစခန်းကိုစိတ်ပါလက်ပါလွတ်တာလားဟုတ်ကဲ့လားသိကြလားအမလေးနေမရှိမဖြစ်ပါဘူးကွယ်မတော်ပါနဲ့သမီးရဲ့မလေးနေသွားရင်တော့ငါတော့ဒုက္ခပါပဲလို့မတားဘူးလားအဲ့ဒီကလေးကသဘောပေါက်ပေါ်ကိုအိမ်ကနေမောင်းထုတ်ချင်နေပြီဆိုတာအပမတောပမတ်တေတုသုတ်တေတုဘဟုဇာကရောပမတ်တေတုမေးနေတဲ့တတ္တေတုတတဝါတို့တွင်အပမတ်တောမမေ့တဲ့ပုဂ္ဂိုလ်သည်သူမေတ္တသောပညာရှိဟိုသူတော်ကောင်းတို့ကုသိုလ်မမေ့ရင်ပညာရှိနိဗ္ဗာန်ထိရောက်သည်သုတ်တေတုဘဟုဇာကရောသုတ်တေတုအိမ်မောကြနေသောပုဂ္ဂလေတုပုဂ္ဂိုလ်တို့တွင်ဘဟုဇာကရောနိုးကြနေတဲ့ပုဂ္ဂိုလ်သည်သူမေတ္တသောပညာရှိယဟန်တော်နှစ်ပါးလားယဟန်တော်ဘယ်နှပါးလဲနှစ်ပါးပါဘုရားရှင်ကိုရောမြတ်ကြီးထံမောက်တာဝဋ္ဌိမှာကမ္မထံတောင်းပြီးတော့တရားအလုပ်အထုတ်မယ်ဟိဆိုတောเจ้าတောင်းကြောင်းဒီလိုမျိုးလာအထုတ်တာပေါ့လာအထုတ်တော့အเจ้าမှလည်းတန်ဃာတွေကလည်းရှိနေတယ်ကိုရင်တွေကလည်းရှိနေတယ်ယဟန်တော်တွေကလည်းရှိနေတယ်အဲ့ဒီနှစ်ပါးလာအထုတ်တော့နေနှစ်ပါးလုံးကြိုးစားကြပါလေအထုတ်ကြပါတပားကမအိပ်ဖက်နေတယ်တပားကအိပ်တယ်တပားကမအိပ်ဖက်နေတယ်တပားကအိပ်ဘယ်သူကတရားအထုတ်အိပ်တဲ့သူနဲ့မအိပ်တဲ့သူနဲ့ဘယ်သူကအထုတ်မအိပ်တဲ့သူကအဲ့ဒီမှာနှစ်ပါးတရားအထုတ်လာကြတာတပားကမအိပ်ဘူးတညာလုံးတပားကအိပ်တယ်တပားအိပ်တာကဘလို့အိပ်တယ်လဲဆိုရင်လေအိပ်ခဏကြီးကြတော့တတိညာလေးရှင်းပြီးတော့အိပ်တာမိမိစိတ်ကလေးမှာဘယ်ကိလေသာမှအဝင်မခံဘူးဘယ်စိတ်ညစ်စိတ်ရှုပ်စိတ်ပူပန်တောင်းကြမှုကိုမှအဖြစ်မခံမနဲ့စိတ်အေးလက်အေးနဲ့မလုပ်တာလေအိပ်တာတတိညာလေးနဲ့အိပ်တာပေါ့အဲ့လိုတတိညာလေးနဲ့စိတ်အေးလက်အေးအိပ်တဲ့သူဒီနိုးတော့လေပဲစိတ်အေးလက်အေးနိုးတာပဲပေါ့ဟုတ်တယ်မလားတကယ်လို့များအိမ်မက်ထဲမှာအိမ်မက်မဲ့ရင်လည်းပဲစိတ်အေးလက်အေးတွေပဲမဲ့မှာပေါ့သဘောပေါက်လားကဲဟောဒီယောဂီတွေမေးကြည့်မယ်မမေးခင်ပြောစရာရှိတယ်ညီကိုနှစ်ယောက်စာကျက်တယ်တယောက်ကလေအိတ်ချလိုက်တယ်စာကျက်ပြီးပင်မပြီဆိုအိတ်ချလိုက်တယ်တယောက်ကလည်းပဲပင်မပြီဆိုအိတ်ချလိုက်တယ်ညီကိုနှစ်ယောက်မှတယောက်ကအိမ်မက်တယောက်ကအိတ်လိုက်တာလေသူ့၄နာရီနှိုးဆက်ပေးထားမှဘုံဆိုနှိုးတယ်တယောက်ကတော့အိတ်လိုက်တာလေနှိုးဆက်မပေးခင်အိမ်မက်မဲ့နေတယ်ဗာမဲ့နေတယ်ဆိုအိမ်မက်ထဲမှာကိုစာပါလုံးနေတယ်ချက်နေတယ်ဒါနဲ့ညီကိုနှစ်ယောက်အိတ်လိုက်တာတုံးမနဲ့အိတ်တဲ့သူရဲ့အိမ်မက်ထဲမှာစာကျက်တဲ့သူရဲ့ဘယ်သူကစာကြိုးစားအိမ်မက်ထဲမှာစာကျက်တဲ့သူကစာကြိုးစားတယ်ဘာဖြစ်လို့ဒီစိတ်ဓာတ်ကပါသွားတာကိုဒီစိတ်ဓာတ်ကပါသွားတော့အိတ်တဲ့ထဲမှာကိုဘာပဲမဲ့သဘောပေါက်လားမသိ
Begin Lumia, Imetema, Sera May said it about Baluda. Pandora was headed at Nanago. The Mopola, Google the Yasebano. Uncle Yogi Dimandia Anto Biroka 8 days or dolly. Imetema, they are out of the Menidala, Hinkong Menida. Google Bobo Dana, Matola Examane, Saku Chimachi, Imetema, Sajay, Sajuzabi. Good again, they are Ato Mato, Imetema, they are Ato Nebane. Good again, they are Ato D. How are Yogi do? Isn't no Dima, Venimagabu, Bema Venini, Google, they are Ato de Matogu, they are still low them Loguza, Madina Tita. Imetema, the Ato ne, the Gelomida. Imetema, the Seni, the Gis headed the Argonida. Imetema Sajeni, Sajeda, Argonida, Imetema, the Atimbioni. Hola. O Budono, Imetema, the Atu needed a senior on Juza like Zama, Imetejama, Yochin Romea, Ekan Nima, Leve, Baloniamale, the Dinyane, Atu Neami, Imetema, the Dinyane, Atu Babi, Imega, no, Damamo, Eya, Noro, Lanlan Saza, the Dinyane, nobody. Guyano, Nabadava 8 days, Bana Idale, the Dinyane 8. The Maraja, Maifu, Balonile, Migo, you told you to go in and sign Libinita. I lo le valley, Limatilo lays over 112 Libinita. Oh, Sanera Mabawa, we go up with a good 9 euro. Maifu, Loa, Maifu, Tanya Lokai, Maifene, Duga, Balonile, Libinita, Migo, need for Bido. Nane Mota, a layout of Tangajili, Naba, a to do Labido, Ato Janda. So that the Dinyane 8 bit out of the Bogoga. Ayam, Mibon Rima, Maipene, Libini, the Bogogo, Nanemota, Linyado, Cynthia. Aluminum in the very commonly. Gamatan down in a Fiasin Guramaji Tamaga down it. I say, Popo Madonna, Fiasin Guramaji Bide, no. They are Atosama. Oh, my Mina, Ide Gongamianga, Ide Gongulabio. Mina, 8 bit on Mide Gongamianga, Maifu, Mina, La Siamalone. 8 days to them, 8 days to the Rato. 8 times, 8 jam, Remloban, 8 jama. 8, my Biobu. And then the time to yet long done, no need to the Cynthia, Giloba, on the Aliba de Cynthia, only Hama, even in the Comingala Mabioni. Boyan Lee, Miao, your Paloma, Biomia. Hori, the getting Antony de Bogoga, the getting out of Antony by the Baduba say young. Do the name, say young about Pio, who can Paloma, Biomia, Sodomiado Mali, Na young was an commodity. I would the one, the Manad, the man Agadi. A young Bogolo, Hodi, Bogodi, a young Beku, Hodi, Yahandi, a young Idudi, now was the Nekamo, Nabiozago, Namatown. Idi Ido singing along the PBU, I would the one lower Mabiodo Bene. Lamanatama Yahandayago Agadi Ato Lebi, Eddie Jama Yahanda Pidi. Hola Eddie Jama Babidale. Balu Yahana Teleso, Yahandaya Atolo, Balu Ato Kidale, Nina Bioda Namatown, Mabiodo Bubo. Senda. O Duro Nyana. Kubiora Yara, Chai Machai. In a Tadamiri, she is a Tadamiri, Kubioga, Natana Jaida, Namatana Jaida. Huh? Natana Jai, Bedoma, they are Ato Bido, Neighbor, Yawli Maho. Do Biobu Vesiga, Yawmida Gueru. Hola. Bari the Midi, Kubiora Yara, Jaila, Mayara, Jaila. Huh? Yara Jain Chili, Diguro Sozoga Tubin, Piolo da Yan, Gai to the Ato Gemla. The Manata Mago, a low Simla. Paluma Shira, do Bioni Mago. Hola. Uzenja Hodi Yogi, Jesu Tine, Masune Biomia, the Hamabione Biomia, Amali, Nayan was an Acamo, Nayan was an Acamo, Dico Madi, Natranam Totten. I did Janama go look Shida, Bobo Bito. Odamala, Yoga Nata, you hold it, let your own head, you let your own head, Duro, are your beauty at an edoka.
Oduro Lango Nyanali Ayong Jilai Sama, Ko Ema, Piolo Yade Dushidala, Piolo Mayade Dushidala. Piolo Yade Dushime, Ena Makwan Nine, Dugo be Ayong Jubiro Bediama, Amato Chiligo. Put the Nili, Kudiana Ato de Subazu, Kuyoka Natana Chai Amachanda. Chai Bama, they are Amato Dube, you say, Ma. Nayang was a Nakamo, Hodi Gauma, Hodi Yahan, Hodi Koye, hey, Hodi Yogi, Nazagan Nama Town, Eddie Jama, go look Kidi. The Yanjano, Dayanla Atuda, Benayao. Hulu Banes Hoyin, Hulu Sayao in Dayango, say Mayao, Dilu Banes Hoyin, Dilu Sayao in Dayango, say Mayao. O Durogono dege the Bola Yamaga, Nabiozaga Nama Town Lily, the Bojabu, Gong Lily. Hola Payashin Guromi, Hogere, the Alayone, good Bini, Chini Danega. Tachazi, go up Biolu Yali, Ginali, Sulu Yali, Ginali, Mango, Lenumango, to Biolu, Yali, Ginali, Gozaga, not only the Biongo, Niban, Loera. Hobla. The Wapamdi. O Durogono, Nyanali, Ayong Jilai Sama, Hodi the me, Hodi sweet, Hodi mu, Hodi me, Hodi Tange Jinega, Gudiolo Yade Sodali, Guzagago, Gugu, Lizalo, Nataunala, Du Jailo, Nataunala. Du Jate the Gamro, do Natauna, no. Du Majayin, Payasin, Jora, Mayabugwe. The Wapamla. I would rather meet the Kali Gudio and go to Namtanga Natana. Go to Kakamula, Dujailula. Nadayi Edima, Hini Hijanai, Nada Kusa Laisoi, Namtanga Natana. Nada Milling will be Tamil alone now. Hola. Over the number 20, Mali, Kubiolu Yade Sudadi, Kubio Sakajana, Dujailula. O Durogono, Nyanani, Ayong Jilai Sama, Beswe Benio, Beta, Betamima, Kubiozaga, Namatown, the Bobo like Sama. O Durogono, Bayo Benam, Bekanama, Kubiozaga, Namatown, set Bido, the Bobo like Sama. Shena Bejaga Guzana Tomado, Benanga Guzana Tomado, Benine Ayunga Guzana Tomado. Good Shakain Piedamaho, good Yakain Piedamaho, Nayang was the neck, come on. Boku that the Wayung and the mat, then Kara, the local Yaneti de Sama, Baduga, Guzagan, not Townde. Baduma Namatown me, Guga, not Townde, Tingi, Nijan, Lego E, Mesa, Dati. Shina. The Yaji, the Bobo like Sama, Guede, the Mavara, Hodigata, Hobido, Bodavantaraga, Naga Piedora, Yaji. Yana Piedajari, Miyaji, Piasin Guromeji Hoda, Eloti Tambuji de Yariba. Hola, Mabione lo Mabioba, Down what they are she be Bioba, Miba what they are, Tadami what they are, Saya what they are, the Vig what they are, Biodine what they are, Bio, Yame, Tinuro, Mabione. Hola, Biolu Yajin Yabam Miajine, Miyabu Biolu Yabora, Uzaka, Kongola, Dujailula. Etali Yiji no. Bayo Benam Bekanagam Gozaga, Natana Shi. Era Damana Damasura, Eva Be, Behama Gudiozaga, Natana Mahopuli, Nalodin, the Bobo Bido, Eddie, they said, Nidora Gojine Kotabe. Shina. The Wobala, Jintabala. No more in Lala Mire, Ashempia Deaga, Banidon, Mahasila Mogula, Lala Mire, pure like Mahakogo. Hoteli Mahasi Sierra of Yaji, let go Liza Rabe, Mogo Sierra of Yaji, Liza Rabe, Nabalong Bomb, pure like Mahako. That a Buliza Raga Payabo, Banine Soi, Payani, Akuhonida Banile. The Wobo Lamribu. Yahanda Yago below Atume, Baduma, Nabiozaga, Nama Town, Be Ayoma, Nabiozaga, Nama Town, Be Yo Benanguma, Nabiozaga, Nama Town, O Durogono, Gungun Biolame, Guya Gunanoma, Guzaga, Nama Town, Maonello, Biomea, Mananello, Biomea, Matlinello, Biomea, the Bobo Sama. Hola. Dojili Yahanapa, Nabato, the Atulio, the Yara, the Yatemulu Yara. The Bobo La. A good man, they are to the Benayao. A good Yana Nida Benayao.
ဘယ်နဲ့900ကျော်မဟုတ်ဘူးလားကိုနားနဲ့ကြားတဲ့အတန်ကိုနားထောင်၍နေတာကိုတရားနာတယ်လို့ခေါ်သည်သဘောပေါက်လားအခုတရားနာနေတာဘယ်နှယောက်တယောက်တည်းကိုတယောက်တည်းကိုလို့ကိုလုံနေတာနော်ငိုက်ချင်တဲ့လူကလည်းငိုက်နေတာတယောက်တည်းနာနေတဲ့လူကလည်းတရားနာနေတာတယောက်တည်းလမ်းလျှောက်နေတဲ့လူကလည်းလျှောက်နေတာတယောက်တည်းအိုးသူတော်ကောင်းတို့ကုံပြောလိုက်မယ်မိသားစု9ယောက်ထမင်းဝိုင်းထဲမှာစားတူစားတော်လဲပဲဘယ်နှယောက်ကိုလက်နဲ့ကိုထမင်းကိုနိုင်ပြီးတော့ကိုပသက်ထဲကိုသွတ်တာကိုတယောက်တည်းလို့ခေါ်သည်ရှင်းလားတကယ်ပြောနေတာတကယ်ပြီးပြီးထန်ထန်သဘောပေါက်စီကျင်တာပါတကယ်တမ်းကျတော့ဘယ်နှယောက်အဲ့ဒီတယောက်သေးလို့သဘောပေါက်ပြီးတော့နာယံဝဆနခမောဘဒုကမပြောမရငါတယောက်သေးပဲလို့သဘောပေါက်ပြီးတော့ယဟန်တရားအထုတ်လို့တရားရသည်ရှင်းလားဒီလူတွေတယောက်သေးတော့သဘောပေါက်လားအိုးသူတော်ကောင်းတို့သဘောမပေါက်အောင်ပြောပါအောင်ကြီးဖိဒီဘဝကိုလာခဲ့တုန်းကဘယ်နှယောက်ဒီဘဝကထွက်သွားမယ်ဆိုရင်လည်းဖြေတာတော့ဟုတ်တယ်ကွယ်လာတော့ကလည်းကိုသိသလားမသိဘူးကြီးကျယ်တာခုမှတယောက်တည်းလမ်းလုံနေတာတကယ်လို့ထွက်သွားမယ်ဆိုရင်လည်းပဲကိုထွက်သွားပါလားမထွက်သားသေးဘဲနဲ့ကြီးကျယ်ပြီးတော့သွားလုံနေတာဒါမင်းနဲ့ညံကလက်ခံပါသည်လာတော့ကလည်းတယောက်တည်းသွားရင်လည်းဒါမြင့်နေတော့ရောပေါ်မလုံးနဲ့နော်ဟုတ်လားလာတော့ကတယောက်တည်းလက်ခံပါသည်သွားမယ်သေတော့မယ်သွားမယ်ဆိုရင်တယောက်တည်းလက်ခံပါသည်နေတော့ကြတော့တယောက်တည်းလက်မခံဟဲ့ကောင်မနဲ့ချင်းအောင်မထောင်မနဲ့အဲ့လိုတိုက်ရလားဟဲ့နေဆောင်လို့တော့ခြုံထားအောင်နော်သဘောပေါက်လားမွေးတော့ကတယောက်တည်းပါသေတော့တယောက်တည်းပါအိုးသူတော်ကောင်းတို့ညံနာလေးနဲ့အာယုံပြုကြည့်လိုက်စမ်းမနေတော့လေဧကာယနောယံမိခဝေမက်ကောတတ္တနံဝိသုဒ္ဓိယတောကပရိဒေဝနံဒုက္ခဒေါမနတနာအထင်ကမာယညာယတအဓိကမာယနိဗ္ဗာနတသစ္စိကရဏထာယတကယ်တတိပဋ္ဌာန်အလုတ်အားထုတ်တဲ့အခါမှာတတိပဋ္ဌာန်မှာညွန်ပါသည်ဧကာယနောဧကေနအယိတဘောဧကာယနောရဲ့အဓိပ္ပာယ်က၅မျိုးမှာဧကေနအယိတဘောတယောက်တည်းနေတယောက်တည်းသွားတယောက်တည်းကျင့်လို့ကိုတတိပဋ္ဌာန်အလုတ်လို့ခေါ်တာတဲ့ဟုတ်လားတယောက်တည်းကျင့်နေဆိုတာကအပူမဆနာတွေးရမှာမဟုတ်ဘူးတကယ်ထိုင်နေတော့လေရက်နေတော့လေတွားတော့လေစားတော့လေအိမ်မနေတော့လေအိုးကုံပြောလိုက်မယ်ကိုသားကိုသမီးနဲ့ဘေးကြီးရှင်ပြီးတော့အိမ်နေတော့လေဟုတ်လားသဘောပေါက်စမ်းမှာကိုယ်တို့အဲ့ဒါသဘောမပေါက်လို့တရားမရတာတို့လေအခုဟောနေတော့တရုတ်ထဲပဲဒီလူတွေခေါင်းထဲကိုမထည့်ဘူးဘယ်သူမှမရှိလဲကိုယ့်ကိုနတ်တွေရမ်းမှန်တော့ခေါ်နေမှာပဲဟုတ်လားသဘောပေါက်လားမွေးတော့လေတယောက်သေးပါပြီးတော့လေတယောက်သေးပါအဲ့ဒီသဘောကိုနားလည်ထားသည်ဆိုတော့ပြီးကနေ့ကြတော့ဘယ်သူလာပါအောင်ဘယ်ဝါလာပါအောင်လို့ခေါ်စရာလိုမလို့ဘယ်ဓာတ်ကပြောတယောက်သေးပါဆိုတာသဘောပေါက်တယ်ဆက်ရှင်းလားသဘောပေါက်တယ်နော်အိမ်ပြန်ရင်ဘယ်နှယောက်နေမှာလဲဒါနဲ့အထုပ်ပိုက်ဆင်းတော့မှာပေါ့ကိုဆင်းမလားအိမ်ကလူတွေမောင်းချမလားဟမ်ဟိုရက်ကကျောင်းရည်သက်ချပွဲကြီးဒီဓမ္မယုံရည်သက်ချပွဲကြီးမှာလူတွေက3000ကျော်လောက်ရှိတယ်ဆရာတော်တွေကလည်းအပန်း200ကျော်လောက်ရှိတယ်ဖဏတ်ကိုမသိရပါဘူးဟိုဆရာတော်တွေအခန္တီဆရာတော်တွေပြင့်တယ်လူကိုအမလီတွားလိုက်တာလက်နဲ့ကြီးစမ်းလူ3000ကျော်ဆရာတော်200ကျော်ဘလောက်ပဲဖြစ်ဖြစ်ကိုလုံနေတာကိုစိတ်ကကိုတယောက်သေးပါကိုကုတို့လုံနေတာကိုတယောက်သေးပါသူတော်ကောင်းတို့တယောက်သေးဆိုတာပေါ့မတွက်နဲ့သေဝန့်ပြီးဟုတ်လားတယောက်သေးလို့တကယ်သဘောပေါက်ထားရင်သေလို့ရကြောက်ဦးမလားသေဝန့်ပါသည်တယောက်သေးလို့သဘောပေါက်ထားရင်နေလေနေဝန့်ပါသည်ရှင်းလားဘေးလူကမမြင်နဲ့မဟုတ်ဘူးမျက်လုံးဖွင့်တော့မြင်မှာပေါ့ဒါမှမဟုတ်ကိုတယောက်သေးကိုဂရုစိုက်ရင်သူဂရုစိုက်เสียလို့သလားမလို့ဘူးကြည်တယောက်သေးကိုသဘောပေါက်ပြီးရှိသောဟောဒီယဟန်တော်တပယဟန်နာဖြစ်သွားသည်ဘယ်အတိုင်းနေသည်တယောက်သေးဟုတ်လားသူ့အဖို့မဲ့သေးလားဆိုရမျိုးတွေမဲ့သေးလားဘယ်သူမှခေါင်းနဲ့မထဲတော့ဘူးတဲ့တကယ်နေရတာကလည်းတယောက်သေးညံကမြင်လိုက်တာကလည်းတယောက်သေးတကယ်နဲ့ညံမြင်တာနဲ့မတူလားအဲ့ဒါကိုအမှန်လို့ခေါ်တယ်ရှင်းလားဦးသိန်းနေသဘောပေါက်ပြီလားဟမ်နေရတာဘယ်နှယောက်ဒီမှာနေတော့လေ
အိမ်ပြန်တော့လေဟုတ်လို့လားဒါပေမဲ့မထူးလေတယောက်တည်းဆိုမပြန်နေတော့လေအဲ့တော့တယောက်တည်းနေရတာညတူတူဆိုဘာပြန်စရာလို့တော့ပြောရမှာမကိုင်းသုတ်တိတုဘဟုဇာကရောသုတ်တိတုတယောက်တည်းကိုတယောက်တည်းမှမသိဘဲနဲ့ကိလေသာတွေနဲ့အိပ်ပျော်နေတဲ့တတ္တဝါတွေကြားထဲမှာဘဟုဇာကရောတယောက်တည်းကိုသဘောပေါက်တဲ့ဉာဏ်နဲ့နိုးကြလိုက်စမ်းမှာဘုဒ္ဓဘုရားဖြစ်တယ်ဆိုတာအဝိဇ္ဇာအမောဖုံးပြီးတော့ကိလေသာနဲ့အိမ်မောချတုံးလုံးပလက်ဖြစ်နေတဲ့တတ္တဝါတွေကြားထဲမှာဗုဒ္ဓလို့ခေါ်တဲ့ဗုဒ္ဓလို့ခေါ်တဲ့ဉာဏ်နဲ့နိုးကြလာလို့ဘုရားဖြစ်တာအပမတ္တောပမတ္တိတုသုတ်တိတုဘဟုဇာကရောသုတ်တိတုကိလေသာတွေအမောင်ဖုံးပြီးတော့တုံးလုံးပလက်အိမ်မောချနေတဲ့တတ္တဝါတို့တွင်တယောက်တည်းနေရပါလျက်ကဲနဲ့တယောက်တည်းလို့မမြင်အိမ်မောချနေတဲ့တတ္တဝါတို့တွင်ဘဟုဇာကတော့တယောက်သေးရဲ့လို့သဘောသိတတ်တဲ့ဉာဏ်နဲ့နိုးကြတဲ့ပုဂ္ဂိုလ်သည်သူမေတ္တောပညာရှိသဘောပေါက်တယ်နော်ဒါဖြင့်တရားကျင့်နေဆိုတော့ငုတ်တုတ်ကြီးကတယောက်သေးလို့သဘောပေါက်ရမှာလားအခုငုတ်တုတ်ကြီးထိုင်နေရင်လည်းကိုဟိုအာယုန်နေဝင်ဒီအာယုန်နေဝင်အမေဒီပါဇက်ကရောင်ပြီးတော့ထွက်လို့ထွက်မျက်စိတွေအမိတ်ပြီးပိတ်ထားပြီးမလို့ပေါ်လာတဲ့အာယုန်နဲ့စကားပြောလို့ပြောကြည့်ဘယ်မလဲတယောက်သေးသဘောမပေါက်ပုံပြောပါလေတယောက်သေးလို့သဘောပေါက်ရင်အိတ်နေတာနိုးတယ်လို့ခေါ်သည်ကိလေသာတွေပိတ်မိတ်တုံးလုံးပလက်အိတ်နေတဲ့သူတွေထဲမှာကိုကအသိဉာဏ်နဲ့နိုးလိုက်စမ်းမှာအသိဉာဏ်နဲ့နိုးပုံနိုးနည်းအမျိုးမျိုးထဲမှာခဏပြောလိုက်ပါသည်ဘယ်အသိဉာဏ်လဲတယောက်သေးလို့သဘောပေါက်တဲ့ဉာဏ်ရှင်းလားဒီလိုတယောက်သေးလို့ကတကယ်သဘောပေါက်ထားရင်သိရင်လည်းပဲသိဝမ်းမီဟုတ်တယ်မလားဒီလိုတွေမေးကြည့်ပါမကဲသေတော့တယောက်တည်းမသေလို့ဘယ်နှယောက်သေခြင်းလေးတော့ပြောဟုတ်တယ်မလားကျိုးချင်းချီပြီးတော့သေတော့ရောအသက်ကတူတူထွက်မလားဟုတ်ကဲ့လားသေတော့နေတော့မှလည်းနေတော့လေဒါပေမဲ့ဘုဒ္ဓကိုယူဆိုင်မှာတော့ဘာလို့ကမှတွတ်နဲ့စကားများနေကြတာတော့ပြောသမောင်းကိုင်းဟုတ်လားဘောတန်းနဲ့မလှုပ်လိုက်စမ်းမနဲ့ကိုကုသိုလ်ကိုစံပြီးတော့ကိုတယောက်တည်းသွားရပါသည်ကိုအကုသိုလ်ကိုခံပြီးတော့ကိုတယောက်တည်းသွားရပါသည်ကြည်ယဟန်တော်နှစ်ပါးတစ်ပါးကယဟန်နာဖြစ်သည်ဘာသဘောပေါက်လို့တယောက်တည်းလို့သဘောပေါက်လို့ယဟန်နာဖြစ်သွားတဲ့ကိုတစ်ပါးကတယောက်တည်းမဟုတ်ဘူးအဖော်တွေနဲ့လေပေးနေတာဘာတရားမှလည်းမရဘူးဦးဇင်းကြီးတွေတရားရတာမဟုတ်ဘူးဟုတ်ကိုယ်တော်ပြောတာဒီကိုယ်တော်လည်းမပြောဘူးဘာတရားမှမရဘူးဘာဖြစ်လို့လဲအဖော်တွေနဲ့လေပေးနေလို့တယ်ဗဒင်းဝါလာကျွတ်တော့အဲ့ဒီအရှင်မြတ်နှစ်ပါးအဲ့ဒါဘုရားရှင်ကိုရောမြတ်ကြီးထံမောက်ရောက်ဘုရားရှင်ကိုရောမြတ်ကြီးကယာတနိယခမနိယကိုကမ္မထံပေးလိုက်တဲ့တပည့်တွေဆိုတော့ဘလို့လဲတရားအထုတ်တာအလုံးလုံးတာအစဉ်ပြေရလားဆိုတော့လေအမလေးအရှင်ဘုရားတပည့်တော်ကမအိပ်ဖဲနဲ့ကိုအထုတ်တာဘုရားတပည့်တော်ကတောတဲ့တောင်နဲ့သွားပြီးတော့တောချောင်းတောင်ချောင်းသွားပြီးတော့တပည့်တော်မအိပ်ဘူးဘုရားတဲ့ဘုရားရှင်ကိုရောမြတ်ကြီးကအိပ်တဲ့သူကမအိပ်ဘူးပြောပြီးမအိပ်တဲ့သူကအိတ်တယ်လို့ပြောနေတယ်တဲ့တကယ်တမ်းကြတော့ပဂတိအိတ်တာမအိတ်တာကအရေးကြီးတာလားကိလေသာနဲ့မအိတ်ဖို့အရေးကြီးတာလားပဂတိအိတ်ချင်လို့ကတော့အိတ်ပါအပြစ်မပြောလို့ကိလေသာနဲ့မအိတ်နဲ့ဗာနဲ့အိတ်မယ်တတိညာနဲ့အိတ်တတိညာနဲ့အိတ်ရင်လူအိတ်တော်လဲပဲအိယာမရောက်ဘာအိယာမရောက်တာလဲကုသိုလ်တွေအိယာမရောက်ကုသိုလ်တွေနိုးကြနေသည်သဘောပေါက်လားတရားဆိုတာဒါနဲ့ဘယ်မှတ်ရမလဲပြောတရားလားဘာရှုရမလဲပြောတရားကသဘောပေါက်လားဘုရားရှင်ကိုယ်တော်မြတ်ကြီးဒီတရားဟောလဲပြလိုက်ရောအပမတ္တောပမတ္တိတုသုတ်တိတုဘဟုဇာကရောအပမတ္တောပမတ္တိတုသုတ်တိတုဘဟုဇာကရောအဘလတံဝတိကတော့ဟိတဝါယာတိသူမေတ္တောမေးနေတဲ့ပုဂ္ဂိုလ်တွေမှာမမေးတဲ့ပုဂ္ဂိုလ်ဒီပညာရှိလိုရာရောက်၏မမေးမလျော့မပေါ့မဆနေတဲ့ပုဂ္ဂိုလ်ဒီမေးလျော့ပေါ့ဆနေတဲ့ပုဂ္ဂိုလ်တရားတို့တွင်ပညာရှိဖြစ်ပြီးတော့လိုရာကိုရောက်၏ကိလေသာနဲ့အိမ်မောကြပြီးတော့အိတ်တဲ့ပုဂ္ဂိုလ်ဒီကိလေသာဖြစ်လူအိတ်ချင်အိမ်မအိတ်ချင်နေနော်လူကောင်ကြီးကနိုးနေပြီးတော့ကိလေသာတွေနဲ့စကားဖောင်းဖောင်းနေနေတာဘာလို့တာလဲအိတ်နေတယ်လို့ခေါ်တယ်သဘောပေါက်လားအိတ်တာကိုကိလေသာနဲ့အိတ်တာရဲ့လူအိတ်တာရဲ့လူအိတ်တာကပြဿနာမဟုတ်ဘူးတဲ့ဘယ်သူအိတ်တာကပြဿနာလဲကိလေသာအိတ်လိုက်တော့ကိလေသာကြောင့်အကုသိုလ်ကနိုးကြနေပြီးတော့အကုသိုလ်တွေကဘာဖြစ်လဲအိပ်ပျော်နေတာအဲ့လိုမျိုးကကြောက်เสียဗုဒ္ဓတုကိလေသာတွေနဲ့ဖောင်းဖောင်းဖောက်ကိလေသာတွေကိုဥစားပြီးအကုသိုလ်ဖြစ်နေပြီးတော့အကုသိုလ်ကနိုးကုသိုလ်မနိုးတဲ့ပုဂ္ဂိုလ်တွေကြားထဲမှာဘဟုဇာကရောတတိဝရိယသမာဓိပညာတတိဉာဏ်နဲ့ကုသိုလ်တရားတွေနိုးကြပြီးသဘောပေါက်ပြီးတဲ့ပုဂ္ဂိုလ်သည်သူမေတ္တောပညာရှိယာတိလိုရာသွားနိုင်၏
ဗလတံဝတိကတော့အာကောင်းမောင်တန်အပြည့်ပြိုင်အပြည့်မြန်နဲ့အာကောင်းမောင်တန်အပြည့်မြန်နဲ့ပြိုင်ရင်းကြီးသည်ဗလတံခြေတော့ထောနဲ့နှစ်ဖက်သုံးဘက်လေးဘက်လုံးကျိုးနေတဲ့မြင်းအိုမြင်းနာမြင်းပိန်ကလေးကိုယာတိဤဝါကြော်လွန်၍သွားနိုင်သလိုမေးလျော်ပောဆာရဲ့နေတဲ့တတ္တဝါတွေကြားထဲမှာမမေ့မလျော်မပေါ်မဆတဲ့ပုဂ္ဂိုလ်တို့သည်ကိလေသာတွေနဲ့အိမ်မောကြနေတဲ့ပုဂ္ဂိုလ်တွေကြားထဲမှာသတိဉာဏ်နဲ့သဘောပေါက်ပြီးတော့နိုးကြနေတဲ့ပုဂ္ဂိုလ်တို့သည်နိဗ္ဗာန်ကိုမြန်မြန်ရောက်၏သဘောပေါက်လားကမင်းညာအနေနဲ့ပြောရင်တော့ဘလို့သဘောပေါက်ပြရမှာလဲတယောက်တည်းပါမဟုတ်တရုပ်ရှားကြံပြီးပြောတာလားတကယ်ကိုပြောနေတာလားမွေးတော့မှလေပြီးတော့လေနေတော့လေအဲ့ဒါလောက်ကလေးသဘောပေါက်ရင်ကိုပဲတတိရှိနေပါပြီဝိရိယရှိနေပါပြီတမာတိရှိနေပါပြီပညာရှိနေပါပြီဟောဒီတရားဂါထာလဲဆုံးရောသောတာပန်တက္ကရာအနာဂယဟန္တာဖြစ်သွားကြတာယဟန်တော်တွေရောတရားနာပရိသတ်တွေရောအများကြီးသဘောပေါက်လားဒါကြောင့်မို့ဦးဇင်းတို့ဘာနီးဘယ်မှတ်ဆိုတာဦးဇင်းတို့ပြောလို့တဲ့ဆန္ဒမရှိပါဘူးဒီလိုဝိထုကြောင့်ဒီလိုဂါထာတရားမရဘူးလားရလားဒါလည်းမကျင့်အောင်လားကျင့်ရတာလားလူတွေပြောတဲ့မှတ်တာမျိုးဟုတ်ကဲ့လားသဘောပေါက်တာနော်ဟုတ်လားဒါကြောင့်မို့အဲ့ဒီမှာယဟန်တော်တွေအားလုံးသောတာပန်တက္ကရာအနာဂယဟန္တာဖြစ်သွားကြတယ်ဘာသဘောပေါက်လို့လဲသဘောပေါက်တဲ့အတိုင်းဘာလုပ်လိုက်လဲကျင့်လိုက်လို့သိတဲ့အတိုင်းကျင့်လိုက်လို့ကျင့်လိုက်တဲ့အတိုင်းသိနိုင်လို့တဲ့တကယ်ကြတော့လောကကြီးတစ်ခုလုံးဟာကိုပြောစကားနားထောင်တာသဘောပေါက်လားအဲ့ဒါရောဟုတ်ကဲ့လားကိုသားလေးကိုပြောရင်ရမယ်တော့ထင်လားပြောတာအဲ့ဒါလောက်သဘောပေါက်ရင်အဲ့ဒါလောက်တတိညာရှိရင်ဟောဒီတရားစခန်းပွဲကြီးဖွင့်ရကြနှပ်ပါပြီတဲ့ကျန်တာတွေဦးဇင်းတို့ကောင်းနေမထည့်ပါဘူးတလောကလုံးကိုပြောစကားနားမထောင်ဘူးဟဲ့လို့ပိုင်နိုင်သိပြီးအဲ့ဒီအတိုင်းကျင့်သွားနိုင်ရင်ကိုတယောက်သေးပါလို့ပိုင်နိုင်သိပြီးကျင့်သွားနိုင်ရင်ဟောဒီတရားစခန်းပွဲကြီးဘယ်နှသိန်းကုန်ဟဲ့ကုန်တာကြွမဆိုင်ပါဘူးဦးဇင်းတို့ကိုပင်မဘလောက်ပင်မမအိရပဲဟောရကြွမဆိုင်ပါဘူးအဲ့လောက်အတိလေးရရင်ကိုကျေးဇူးမများဘူးလားများလားဟောဒီတရားစခန်းပွဲမပြီးခင်ကနေ့လက်ဖြံကိုပဲသောတာပန်တက္ကရာအနာဂယဟန္တာတွေလည်းဖြစ်နိုင်ပါလေအဲ့ဒါလောက်သဘောပေါက်နောက်ဆုံးအ ਨੇ ဆုံးတော့အဲ့ဒါလောက်သဘောပေါက်ရင်အပူစကားတွေလည်းမပြောတော့ပါဘူးတဲ့ကိုပြောစကားလည်းဘူးမှနားမထောင်ပဲကိုဟုတ်လားတကယ်တတိဉာဏ်တွေသဘောပေါက်ပြီးတော့ကြင်ကြံကြိုးကုပ်အားထုတ်ပြီးတဲ့နေတဲ့မွေးတဲ့အားထုတ်တတ်တဲ့ဖြစ်တယောက်သေးပါပဲသဘောပေါက်ဘယ်သူမှကိုယ်စကားနားမထောင်မှလားလို့သဘောပေါက်တဲ့ဖြစ်အဲ့ဒီသဘောပေါက်တဲ့အသိဉာဏ်ရှိသူတို့စံဝင်ရာဖြစ်တဲ့နိဗ္ဗာန်ကိုရရောက်စံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း